ရမောင်ဆုံးတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့တောင်ကိုရီးယားနိုင်ငံသားတွေပြန်ပေးဆွဲခံရနိုင်ကြောင်းကိုတရုတ်နိုင်ငံဘက်ကသတင်းပေးလိုက်တယ်ဆိုတဲ့အကြောင်းအရပါ။မြောက်ကိုရီးယားနိုင်ငံဟာတောင်ကိုရီးယားနိုင်ငံသားတွေကိုပြန်ပေးဆွဲနိုင်တယ်ဆိုတဲ့သတင်းကိုတော့တရုတ်နိုင်ငံကထောက်လှမ်းရေးအရာရှိတွေကနေတောင်ကိုရီးယားနိုင်ငံဘက်ကိုအခုလအစောပိုင်းတုန်းကသတင်းပေးခဲ့တာပါ။တောင်ကိုရီးယားအာဏာပိုင်တွေကတော့ပြစ်မှတ်ဖြစ်နိုင်ခြေရှိတဲ့လူတွေကိုနိုင်ငံတွေကနေမထွက်ခွာဖို့အတွက်တိုက်တွန်းထားကြပါတယ်။ဟုတ်ပါတယ်တောင်ကိုရီးယားနိုင်ငံသား12ဦးဟာပြန်ပေးဆွဲခံရတာနဲ့အကြမ်းဖက်ခံရတာရဲ့ပြစ်မှတ်ဖြစ်လာနိုင်တယ်ဆိုပြီးတော့တရုတ်ရဲတပ်ဖွဲ့ကနေပြောကြားလိုက်တာပါသူတို့တွေကအများစုအားဆိုရင်စွန်ဦးတီထွင်စီးပွားရေးသမားတွေနဲ့ဘာသာရေးဆရာတွေဖြစ်ပြီးတော့မြောက်ကိုရီးယားနဲ့တရုတ်နိုင်ငံတို့ရဲ့နယ်စပ်ဒေသမှာနေထိုင်တဲ့သူတွေလည်းဖြစ်ပါတယ်တရုတ်ထောက်လှမ်းရေးအရာရှိတွေဟာဒီသတင်းကိုတော့အခုလအစောပိုင်းမှာရရှိခဲ့တာဖြစ်ပြီးတော့ပြစ်မှတ်ဖြစ်နိုင်ခြေရှိတဲ့သူတွေရဲ့စာရင်းကိုလည်းထုတ်ဖော်ခဲ့တာပါရတပ်ဖွဲ့အားဆိုရင်ချူဆောက်အားလည်းရဲ့အတွင်းမှာအဲ့ဒီတောင်ကိုရီးယားလူမျိုးပေါ့နော်ဒါ12ဦးကိုစင့်ခေါ်ခဲ့တာဖြစ်ပြီးတော့နေရက်ကိုပြန်ကြဖို့အတွက်ကိုလည်းတိုက်တွန်းခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်တရုတ်နိုင်ငံမှာနေထိုင်နေကြတဲ့တောင်ကိုရီးယားနိုင်ငံသားတဦးကတော့တရုတ်အာဏာပိုင်တွေကသူ့ကိုကိုရီးယားနိုင်ငံမှာပြန်နေဖို့ဖုံးဆက်အကြောင်းကြားခဲ့ပြီးလက်ရှိမှာတော့နိုင်ငံတဲကနေမထွက်ခွာနိုင်သေးဘူးလို့ KBS သတင်းဌာနကိုအတည်ပြုပြောကြားလိုက်ပါတယ်။အကြမ်းဖက်မှုရဲ့ပြစ်မှတ်ဖြစ်လာနိုင်ခြေရှိတဲ့လူတွေဟာတောင်ကိုရီးယားနိုင်ငံသားတွေနဲ့ဆက်ဆက်ရှိတဲ့တရုတ်နိုင်ငံသားတွေလည်းပါဝင်နေသေးတာဖြစ်ပါတယ်။တောင်ကိုရီးယားအာဏာပိုင်တွေကတော့တရုတ်နိုင်ငံမှာနေထိုင်နေကြတဲ့တောင်ကိုရီးယားနိုင်ငံသားတွေကိုကောက်ွယ်ဖို့အတွက်စူးစမ်းလှုပ်ဆောင်နေကြရတာလည်းဖြစ်ပါတယ်။ရှူချန်မှာရှိတဲ့တောင်ကိုရီးယားကောင်စစ်ဝင်ရုံးကလည်းနိုင်ငံသားတွေအနေနဲ့လူစိမ်းတွေကိုရှောင်ဖို့ဘယ်နေရာကိုပဲသွားအကြောင်းကြားဖို့ဆိုတဲ့ညွှန်ကြားချက်တွေကိုတောင်ထုတ်ထားသေးတယ်လို့သိရပါတယ်။ဟုတ်ပါတယ်ပြီးခဲ့တဲ့နှစ်တုန်းကလည်းမြောက်ကိုရီးယားကနေပြီးတော့ထွက်ပြေးတဲ့ဒီပေါ့နော်ထွက်ပြေးလာတဲ့သူတွေကိုကူညီပေးနေတဲ့တရုတ်ကိုရီးယားနယ်ဖွာခရစ်ယာန်ဘာသာရေးဆရာပေါ့နော်ဒီခရစ်ယာန်ဘာသာရေးဆရာတက်ဦးနဲ့ဒီတရုတ်မြောက်ကိုတက်ဦးပေါ့သူဟာဆိုလို့ရှိရင်ဒီနယ်စပ်မှာအသက်ခံခဲ့ရတာဖြစ်ပြီးတော့မေလကလေးကဆိုရင်ရန်ကြီးမှာပြောင်းနေတဲ့တောင်ကိုရီးယားနိုင်ငံသားက60လောက်ထိရှိရဖြစ်တယ်ဆိုပြီးတော့လည်း KBS သတင်းဌာနကနေသတင်းဖော်ပြထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့မြောက်ကိုရီးယားကတောင်ကိုရီးယားနိုင်ငံသားတွေကိုပြန်ပေးဆွဲနိုင်ကြောင်းတရုတ်နိုင်ငံဘက်ကနေသတိပေးလိုက်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်